မြန်မာနိုင်ငံသူနိုင်ငံသားပေါင်း PND အသွေးသွေးကကင်းဝေးပြီးကိုယ်စိတ်နှဘာလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမာ။ဒီနေ့မေ15ရက်ပုတ်တဟူနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းအကြံဖက်စစ်ကောင်စီနဲ့တက်ကြွစွာပူးပေါင်းလက်တွဲဆောင်ရွက်နေတဲ့ပြည်ပအလုတ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်တွေကိုအမည်ပြစရင်ထုတ်ပြန်လိုက်တဲ့တဲ့မြန်မာစစ်ပေးရှောင်တွေကိုမြန်မာပြည်ပြန်မပို့ဖို့အိန္ဒိယကို ICJ တောင်းဆိုလိုက်တဲ့တဲ့စောမျိုးနယ်မှာအကြံဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဆဲလာသားကလေးငယ်တဦးနဲ့၅နှစ်အရွယ်ကလေးအပါဝင်ပြည်သူ9ဦးသေဆုံးတဲ့တဲ့ရဲမျိုးနယ်တိုက်ပွဲအတွင်ကြာဆုံးရဲဘော်ရဲ့မိသားစုအားမွန်ပြည်ဖက်ဒရယ်ကောင်စီမှထောက်ပံ့ငွေပေးအပ်ခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်တဲ့တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာအမျိုးသားညွရေးအစိုးရဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးကိုမြင့်ဆောင်2024ကိုမေလ14ရက်မွန်းလွဲတနိုင်မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီအတွင်းရေးမှူးအဖွဲ့ဝင်တယန်ဇာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြေအခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနအသီးသီးရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုအမြဲတမ်းအတွင်းဝင်များ၊တူတည့်အတွင်းဝင်များ၊တွဲဘက်အမြဲတမ်းအတွင်းဝင်များ၊ဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်နယ်လူမှုကြီးကြိုင်ဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ထပ်မံပြီးတော့အကြံဖက်စစ်ကောင်စီနဲ့တက်ကြွစွာပူးပေါင်းလက်တွဲလှုပ်ဆောင်နေတဲ့ပြည်ပအလုတ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်တွေကိုအမည်ပြစရင်ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီနဲ့တက်ကြွစွာပူးပေါင်းလက်တွဲဆောင်ရွက်လျက်ရှိပြီးကျင်းဝတ်ဖောက်ပြက်တဲ့မြန်မာပြည်ပအလုတ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်တွေကိုအမျိုးသားညွှန်ရေးအစိုးရအလုတ်သမားဝန်ကြီးဌာနကမေ14ရက်စွဲနဲ့အမည်ပြစရင် blacklist ထုတ်ပြန်ကြေညာလိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာအမည်ပြစရင် blacklist ထည့်သွင်းခံရသူတွေကအကြံဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးစစ်အာဏာရှင်စနစ်တည်မြဲရေးအတွက်ကူညီပံ့ပိုးပေးနေတဲ့အပြင်လူ့အခွင့်အရေးချိုးဖောက်မှုများလူမျိုးတုံးသတ်ဖြတ်မှုများလူသားမျိုးနွယ်အပေါ်ကျူးလွန်နေတဲ့စစ်ရာဇဝတ်မှုများကိုအားပေးအားမြောက်ပြုလုပ်သူတွေဖြစ်တယ်လို့လည်းဖော်ပြထားပါတယ်ဒါအပြင်၎င်းတို့ကအကြံဖက်စစ်ကောင်စီကိုငွေကြေးများထောက်ပံ့ပေးနေခြင်းပြည်ပရောက်မြန်မာရွှေပြောင်းအလုပ်သမားများထံမှဝင်ငွေခွင့်ကခံခြင်းနဲ့လောက်အခရဲ့25ရာခိုင်နှုန်းအားမိသားစုတန်လွှဲငွေအဖြစ်လွှဲပြောင်းပေးရန်ဆိုတဲ့အကြောင်းပြချက်နဲ့အလုပ်သမားများရဲ့ချွေးနှဲစာကိုအကြံဖက်စစ်ကောင်စီထံသွေးစွန်းငွေအဖြစ်လွှဲပြောင်းပေးအပ်တာရွှေပြောင်းအလုပ်သမားများအပေါ်ဝန်ဆောင်ခအစမတန်ကောက်ယူတာဆောင်ရွက်ပေးရမယ့်ဝန်ဆောင်မှုကိုပြင်းမြောက်အောင်မလုပ်ဆောင်တာဥပမာလုပ်ငန်းခွင်သို့ရောက်အောင်မပို့ဆောင်ခြင်းအလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုများကိုအချိန်နဲ့တပင်းညီလိုက်ပါဖြည့်ရှင်းဆောင်ရွက်ပေးမှုမရှိတာတွေကိုလုပ်ဆောင်နေသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အလုတ်သမားဝင်ကြီးဌာနကအမည်ပြစရင် blacklist ထုတ်ပြန်လိုက်တဲ့ကုမ္ပဏီက18ခုရှိတာကိုလည်းတွေ့ရပါတယ်။ဝင်ကြီးဌာနအနေနဲ့အဆိုပါကုမ္ပဏီ18ခုကိုအမည်ပြစရင် blacklist သတ်မှတ်ပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုအရေးယူသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ပြည်ပကိုသွားရောက်လုတ်ကင်လိုတဲ့ပြည်သူတွေအနေနဲ့ကျင့်ဝတ်နဲ့အညီဆောင်ရွက်မှုမရှိတဲ့အဆိုပါပြည်ပအလုတ်ကင်အကျိုးဆောင်အေဂျင်စီတွေနဲ့လုံးဝလုံးဝဆက်သွယ်ဆောင်ရွက်တာတွေမပြုလုပ်ကြဘူးအတွက်လဲဝန်ကြီးဌာနကသတိပေးထားပါတယ်ဆက်လက်ပြီးတော့မြန်မာစစ်ဘေးရှောင်တွေကိုမြန်မာပြည်ပြန်မပို့ဖို့အိန္ဒိယကို ICJ တောင်းဆိုလိုက်တဲ့တဲ့တွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံကစစ်ပေးချောင်းလာသူတွေကိုအကြမ်းဖက်စစ်ကောင်စီလက်ထဲပြန်ပို့နေတာကိုချက်ချင်းရပ်တန့်ပေးဖို့နိုင်ငံတကာဥပဒေပညာရှင်များကော်မရှင် ICJ ကအိန္ဒိယအာဏာပိုင်တွေကိုမေလ10ရက်ကတောင်းဆိုလိုက်တယ်လို့ Telegram India ရဲ့ဖော်ပြချက်အရသိရပါဗျ။
Manipur Wenji Chow and Perin Senga, Pinerega, Tayama Wen Yashinide, Nyamananganda Sebisha, Natam Lea, Nazakuna Urega, Natam Tayakuna Setum Uya Biometric Data Recall Utapi, Yampoyan Season Nirelu, Yojabi, Neya Ajama, I see Ziga Toka Derigo, Nyamapite, Yamapopo, Danso, Tokyan Light Up Your Party. Melanayaka Manipur Pine Asuyaga Nyamanangantha Tosa Shiugo Biodata Yayupi Nyamabakango Pianle Pogebare Daha Kolunga Dunkan Durego Thru Nangam Yamapoya Busure Muwanago Topaya Jarelu I see Jiga Tetun Popya Tabare Tabi Pianle Silume Season Rego Tetin Yatan Tabu I see Jiga Down So Tabare I see Jiga Nangandaga Ubre at Time Binka, Madira Shamagaro, Manibuka, Yamadoka, Derigo, Adinja, Yankainaha, Nangandaga Ubre, Chopaya, Jabi, Kolunga, Duncan, Durigo, through Sana, Mapabe, Pian Luko, Mashibu, Suare, through Nangango, Pian Luye, Se Asoya, Adam Peta, Yimban, Nisa, Doka, Bira, Jonya, Nidalu, Sekanziga, Lua Kun Yego, a season deja, Chopau Nidelu, Taupia Gavari. Now, Tatin Sapi Maga, some you never a jumper sick on the yet lay down the Kaimujao, Sella Dagling at the Une, Nani, a Yuekali, a bar, Bidu Kuna Uti, some get it, Rima. Maguira saw Mune, Doma, Jiwago, Muniga, Mulwe, Thonai, Kama, Taipwe, Pibuaje, Mashibe, a jumper sick on the ma, lay down the Kaikea, Sella Dagling at the Une, Nani, a Yuekali, a barway, Bidu Kuna Uti, some be go a bit attend, Taya Yashi, get down, Tishiabari. Doma Yuashi Pidumia, Ne in Pogo, Jafaitane Bonje Kebi, Ne in Nalo Milan, Piacigare, Lutiapi, Anina Ga Lune in Colonle, Piacigaraba. Lada Kaling at Une, Nane, Yuekali, Jane, Ayue Lane, Tati Pinega, Nau, Susuban, Kona Ute, Sombi, Go Ula, Pienta, Daya Yashi Geres, Rane, Daya Neng, Yashi Gere, Pidure, Shire, Lutida Kanuye, Piojaje, Ya, Tiabari. Yaku lay down Taikai Mune Sui, a jumper sitaga, Yaku taba a duma, so mune a dre, lay down Taikai Mune, netting a tip you look kerale, pipare. So mune a jipan balloon bonti jango, may go yaga lay down gani, Taikai Mune, you look kepi, a soba Taikai Mune, male, pidu nase ute so piro, don't say ujo, danya yage bare. A Gugaro Yemune type way at Twinsazon Yeboy, Bidasu, Mumbi Federal Council, Ma Tak Pang, we pay a get at Ringo Tensa Pibame. Mumbine Yemune down by Ma Jumper Sitan and Mahame Pupang Tapueru Aja, Titre type way Ma Jason get it, Dolanye Yeboy, Midasu, Mumbi Federal Council, Ma Winchang, I think Tak Pang, big get it, look the Abare. Yemune at Chisai a jumper sit gowns in Leakan Kalaya, Nico Gogo, Ebrenda Sunday, Ma Mahameta Bounsun, and way out Taikai Mu Adre, Dolaye Puba of Puema, Yebo, Go Sobo, Le Jason Gayaraba, Jason Dware, Yebo, Go Sobo, Lima, Zanine, Tati out, the meter out, Janye Kere Lule, Mumbi Federal Council, Tamati Abare. A good now song in it, Yamanang and Tawanga, Lumio Bounce on Bada Bounce on Bowen, Sia Nashi, and Yipia Chimoye, Lutus and Apia Boy, the Renrigo, Susi, and Sapito Maba. Yamabi Mune and Apia Malaji, did online the basic jungle, a jumper set at Joshua, and Sanapia, the Bako, Pulo Kejabari. Dolan Pidriga, Napia Malaji, did online the basic jungle, Sadarigo, Kain Sambi, a jumper set at Joshua, and Hitri Mure, Pulo Kejaraba. Yamabi Mune, Yau Chan Jayu, Amyat the Baker, Diganigma, a jumper set at Joshua, a pinet, Chita Sanapia, Puego, Pulo Kejabari. Sanapia Dolan Pidriga, Yamabi Mune, Yau Chan Jayu, Amyat the Baser, Sadago, Kain Swepi, a jumper set at Joshua, Hitri Murin, Chita Sanapia, Lele, Gejabari. Yamabi Mune, Ma Online Lumi, down to any the basic jungle, a jumper set at Joshua, Sanapia, the Baker, Pulo Kejabari. Sanabia Dolan Bidriga, Aula Lumi down to any the basic down so as Sadago, Kain Swepi, a jumper set at Joshua, Hitri Mure, Pulo Kejaraba. Sanabia Dolan Bidriha, Nemi Muni Tamuri, Jarigani, a jumper set at Joshua, Sanabia, the Bago, Nazin, Pulo Nijarabe, Pipari. Tagaro Mason Ayani, the Rinwine, Little Sanabia Poet Rinwigo, Susi Tinsa Bigeraba. Jesus de Maria.